ချက်သင်းတဲ့ရှင်ပြိုင်ကစားရတဲ့ဆင်မီဖိုင်နယ်ပွဲစဉ်မှာအာမတန်လို့မန်ရှော့ခဲ့ရတဲ့မြန်မာဖူဆယ်အသင်းချောင်းကိုတင်ဆက်ပေးကြပါမယ်။ထိုင်းဖိတ်ခေါ်ဖူဆယ်ဖလားပြိုင်ပွဲရဲ့ဆင်မီဖိုင်နယ်ပွဲစဉ်ဖြစ်ဩဂုတ်လ17ရက်နေ့ကချက်သင်းတဲ့ရှင်ပြိုင်ကစားရတဲ့မြန်မာအသင်းဟာအကောင်းဆုံးရှင်ပြိုင်ကြိုးစားပြီးကစားခဲ့ပေမဲ့ရှုံးနိမ့်ခဲ့ရတာကြောင့်ဘောလုံးပွဲစဉ်နဲ့တော့လွဲချော်ခဲ့ရပါတယ်။ဆင်မီဖိုင်နယ်ပွဲစဉ်မှာမြန်မာအသင်းနဲ့ရှင်ပြိုင်ကစားခဲ့တဲ့ချက်သင်းဟာကမ္ဘာစစ်အဆင့်21မှာရပ်တည်နေတဲ့အသင်းကောင်းတစ်သင်းဖြစ်တာကြောင့်မြန်မာအသင်းထက်အဖက်ဖက်ကပြည်စုံကောင်းမွန်တဲ့ဥရောပမြေကအသင်းတစ်သင်းဖြစ်ပါတယ်။ချက်သင်းဟာ2022ခုနှစ်ဖူဆယ်ကမ္ဘာဖလားပြိုင်ပွဲမှာ16သင်းရှုံးထွက်အဆင့်ထိကိုတက်လှမ်းနိုင်ခဲ့ဘူးသလို2010ဥရောပဖလားပြိုင်ပွဲမှာတတိယဆုရရှိထားမှုတဲ့အသင်းကောင်းတစ်သင်းဖြစ်တာကြောင့်အခုတွဲဆုံမှုဟာမြန်မာအသင်းအတွက်ခက်ခဲတဲ့တွဲဆုံမှုတစ်ခုဖြစ်ခဲ့ပေမဲ့မြန်မာအသင်းကတော့သူတို့ရဲ့အကောင်းဆုံးကစားသမားလူစင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။အသင်းနှစ်သင်းရဲ့ခြေစံကောင်းမှုကြီးမားခဲ့တာကြောင့်ပွဲစားတဲ့ဆုံယုံနဲ့ချက်သင်းကပွဲကိုထိန်းချုပ်ကစားနိုင်ခဲ့ပြီးမြန်မာသင်းကတော့ခက်ဆက်နေထားတဲ့သာရှင်ပြိုင်ကစားခဲ့ရပါတယ်မြန်မာသင်းဟာဒီနေ့ပွဲမှာအမှားတွေများခဲ့တာကြောင့်ဥဆောင်ဂိုးနှစ်ဂိုးခွင့်ပြုပေးလိုက်ရတဲ့အတွက်ဖရာပိုင်းပြီးမှချက်သင်းကနှစ်ဂိုးကုန်မရှိဆိုတဲ့ရလဒ်နဲ့ဥဆောင်ထားနိုင်ခဲ့ပါတယ်ဒုတိယပိုင်းမှာတော့မြန်မာသင်းဟာခြေပါဂိုးတွေပြန်လဲရရှိဖို့အတွက်ကစားကွက်ပြောင်းလဲမှုတွေပြုလုပ်ပြီးတိုက်စစ်ဆင်မှုတွေပြုလုပ်ခဲ့ပေမဲ့ချက်သင်းရဲ့ဂိုးသမားအကောင်းဆုံးလက်ဆောင်ပြကာကွယ်နိုင်ခဲ့ပါတယ်ဒါပေမဲ့မြန်မာအသင်းဟာပါဝါပလေးပုံစံနဲ့ကစားခဲ့တာကြောင့်ချက်သင်းကမြန်မာအသင်းရဲ့အမှားတွေကိုခင်ကောင်းယူပြီးအနိုင်ကို၃ခုကိုထပ်မံသွင်းယူနိုင်ခဲ့ပါတယ်။မြန်မာအသင်းရဲ့နှစ်သိမ့်ချေပါဂိုးကိုတော့ပွဲပြီးဆုံးခံပြီးမှလှိုင်မင်းထွန်းကပြန်လည်သွင်းယူခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာမြန်မာအသင်းက၅ခုတကိုးဆိုတဲ့ရလဒ်နဲ့အရင်နှင်းခဲ့ရပြီးဘောလုံးပွဲနဲ့လွဲချော်ခဲ့ရတာဖြစ်ပါတယ်။ဆင်မီဖိုင်နယ်ပွဲစဉ်မှာချက်သင်းကိုအရင်နှင်းခဲ့ရတာနဲ့ပတ်သက်ပြီးမြန်မာအသင်းရဲ့နီးပြချုပ်ဘန်လက်ချာရဝမ်ကတော့ချက်သင်းကကျွန်တော်တို့အသင်းထက်ကမ္ဘာစစ်ရပ်တည်မှုမြင်မာတဲ့အသင်းပါဒါကြောင့်ဒီနေ့ပွဲစဉ်ရဲ့ရလဒ်ကိုအကျဉ်းထားပါတယ်ဒီပွဲစဉ်မှာကျွန်တော်တို့ကစားသမားတွေကိုစမ်းညာစမ်းရှိသလောက်အကောင်းဆုံးကြိုးစားကစားခဲ့ကြပါတယ်လာမယ့်တတိယနေရာလူပွဲအတွက်ကျွန်တော်တို့ကဒီနေ့ရဲ့အမှားတွေကိုပြင်ဆင်ပြီးတော့ကစားသမားတွေအနေနဲ့နေ့စနစ်တိုင်းကစားနိုင်အောင်ပြင်ဆင်သွားမှာပါဒီပြိုင်ပွဲရဲ့အတွေ့အကြုံကောင်းတွေကိုယူပြီးအာရှဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိဖို့အကောင်းဆုံးကြိုးစားသွားမှာပါလို့ပြောပါတယ်ထိုင်းဖိတ်ခေါ်ဖူဆယ်ဖလားပြိုင်ပွဲမှာချက်သင်းကိုရှုံးနေပြီးဘောလုံးပွဲနဲ့လွဲချော်ခဲ့ရတဲ့မြန်မာသင်းဟာလာမယ့်ဩဂုတ်လ23ရက်နေ့မှာတော့တတိယနေရာလူပွဲစဉ်ဖြစ်အာဖဂန်နစ္စတန်သင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ဆင်မီဖိုင်နယ်ပွဲစဉ်မှာချက်သင်းကိုအမတန်လို့မန်ရှော့လိုက်ရတဲ့မြန်မာဖူဆယ်သင်းရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။